န်ခြင်းဟာကျမတို့ရဲ့ DNA ဖြစ်တယ်။ဘာကြောင့်မလို့လဲဆိုတော့ဖခင်သခင်ကိုယ်တိုင်ကသူ့ရဲ့သားတော်ကိုကျမတို့ကိုပေးခဲ့လို့ဖြစ်တယ်။ဒီအတွက်ကျမတို့ဟာဖခင်နဲ့တူတဲ့ဖခင်သားသမီးတွေဖြစ်တဲ့အတွက်အမြဲတမ်းပေးဖို့ရန်အတွက်စိတ်အားကြီးတဲ့သူတွေဖြစ်နေသင့်တယ်။အာမင်။ဖခင်သခင်ကရယူတဲ့ဖခင်မဟုတ်ဘူး။ဖခင်သခင်အမြဲတမ်းပေးတဲ့ဖခင်ဖြစ်တယ်။သူ့ရဲ့သားသမီးတွေသူနဲ့တူတယ်ဆိုတော့သင်နဲ့ကျမဒီလေထိုကဲ့သို့ဖြစ်နေသင့်တာဖြစ်တယ်။အာမင်။အဲကျမတို့ဟာအမြဲတမ်းပေးကမ်းတဲ့အသူဖြစ်ဖို့လိုအပ်တယ်။ပေးကမ်းခြင်းဟာကျမတို့ဘယ်သူလဲဆိုတာကိုအမြဲတမ်းပြတ်သား။ကျမတို့ကဖခင်နဲ့တူတဲ့သူလားတမမွေကျမတို့ဟာကိုကြိုက်တာပဲကိုလုပ်တဲ့အတ္တကြီးတွေသူလားဆိုတာကျမတို့ပေးကမ်းခြင်းအသက်တာကအမြဲတမ်းပေါ်ပြတာဖြစ်တယ်လူချို့တွေကပြောတယ်ကျွန်တော်အရင်ချစ်တတ်တယ်ဖခင်ကိုအရင်ချစ်တာလူတွေကိုအရင်ချစ်တာဒါပေမဲ့ तू ဘလို့ပေးလဲဆိုတာကြည့်ရင် तू ဘသူလဲဆိုတာသိရတာဖြစ်တယ်ကျမတို့ဘလို့ပေးလဲဆိုတာကကျမတို့ရဲ့ဘသူလဲဆိုတာအမြဲတမ်းပေါ်ပြတာဖြစ်တယ်ကျမတို့အတ္တကြီးတွေသူလားကျမတို့တကူကောင်းဆန်တဲ့သူလားတမမို့ကျမတို့ကချစ်တဲ့သူလားတမမို့ကျမတို့ကဖခင်ရဲ့သားသမီးတွေလားအဲ့ဒီရဟာကျမတို့ရဲ့ပေးကမ်းခြင်းအသက်တာကိုကြည့်ရင်သိနိုင်တာဖြစ်တယ်အဲ့ဒါကျမတို့ရဲ့အသက်တာဟာပေးကမ်းခြင်းနဲ့အမြဲတမ်းသွာလာဖို့ဖခင်အလိုရှိတာဖြစ်တယ်ယူဖို့ပဲမဟုတ်ဘူးကောင်းချီးခံစားရမှာပါကျမအမြဲပြောတယ်ခရစ်ယာန်ဖြစ်စိတ်ချပါသင်ကောင်းချီးခံစားရမှာဖြစ်တယ်အဲ့ဒါသူပဲစိတ်ပူရမယ့်ကိစ္စမဟုတ်ဟာလေလုယာသူမစိတ်ပူရမယ့်ကိစ္စကအဲ့ဒီကောင်းချီးတွေကိုကိုယ့်ကိုယ်ပဲစားပြီးတော့ကိုယ့်ကိုယ်ပဲသုံးလိုက်ပြီးတော့ပြီးသွားမှာလားမဟုတ်အဲ့ဒီကောင်းချီးတွေကိုပဝင်းခြင်းကိုပြန်လဲကောင်းချီးဖြစ်စေမှာလားအဲ့ဒါကအရေးကြီးတဲ့ကိစ္စဖြစ်တယ်ဟာလေလုယာကောင်းချီးရဖို့သင်ကြိုးစားရတာမဟုတ်အမေအဲ့ဒီကောင်းချီးကိုမှန်ကန်စွာပေးတတ်ဖို့တော့သင်ပညာလိုလာပြီဖြစ်တယ်အာမင်ဟာလေလုယာသင်ကိုဖခင်သခင်ကဒေါ်လာတစ်သိန်းကောင်းကြီးပေးတယ်အမေအဲ့ဒါတွေအားလုံးကိုကိုယ့်အတွက်ပဲကိုယ်သုံးလိုက်တယ်မိသားစုကိုမကြည့်ဘူးပဝင်းခြင်းကလူတွေကိုမကြည့်ဘူးအသင်းတော်ကိုမကြည့်ဘူးဒီနေ့ကိုယ့်အတွက်ပဲကိုယ်သုံးဖို့ဖခင်သခင်အလိုမရှိဘူးဖြစ်တယ်ဟာလေလုယာအဲ့ကျွန်တော်တို့ဟာပေးကမ်းခြင်းအသက်တာမှာပညာရှိဖို့လိုတယ်ဖခင်သခင်ဘလို့အလိုရှိလဲဆိုတာကိုကျွန်တော်တို့သင်ယူဖို့ရန်အတွက်လိုအပ်တာဖြစ်တယ်ကျမ်းစာထဲမှာလည်းပေးကမ်းခြင်းဟာအမျိုးမျိုးရှိတယ်ဆိုတာကိုကျွန်တော်တို့မြင်တွေ့ရတယ်ကျွန်မနဲ့အတူကျမ်းစာတစ်ပိုက်ကိုဖတ်စီခြင်း ਨੇနော်နှစ်ကိုခန်းကြီးကိုအခန်းငယ်7ထို့သောသင်တို့သည်စေတနာစိတ်နှင့်အမျိုးမျိုးသောစွန့်ခြင်းပေးကမ်းခြင်းအလို့ငါအရာရာ၌ကြွေဝခြင်းရှိသည်ဖြစ်၍ငါတို့အဖြစ်ဖျားသခင်ဤယေရှုတော်ကိုချီးမွမ်းစရာအကြောင်းရှိလိမ့်မည်အာမင်ဒီမှာပြောလဲဆိုစေတနာစိတ်နှင့်အမျိုးမျိုးသောစွန့်ခြင်းပေးကမ်းခြင်းအလို့ငါတဲ့ဟာလေလုယာအဲ့တော့ပေးကမ်းခြင်းဟာတစ်မျိုးတည်းရှိတာမဟုတ်ဘူးအမျိုးမျိုးသောစွန့်ခြင်းပေးကမ်းခြင်းလို့ပြောထားတယ်ဒီကျမ်းစာကအာမင်အဲ့တော့ဒီကျမ်းစာအရကျွန်တော်တို့ဟာပေးကမ်းခြင်းပုံစံအမျိုးမျိုးရှိတယ်ပေးကမ်းခြင်းပုံစံအမျိုးမျိုးဒီကောင်းချီးမင်္ဂလာအမျိုးမျိုးကိုလည်းယူလာတာဖြစ်တယ်ပေးကမ်းခြင်းအမျိုးမျိုးမှာသူ့ရဲ့ထီရောက်မှုနဲ့ကောင်းချီးမင်္ဂလာလည်းမတူဘူးဖြစ်တယ်ฮาเลลูยาเมสิดีนี่มาจมก็ไอ้เปกันจิอเมียวเมียวบาจ้องจมเราไปยาล่ะเลยบโลไปยามะเลยไอ้อะยาเยอโจตะหยอมมูก็บาดิชื่อมะเลยสว่าควีจินใส่ผาพี่รอดีนี่มาวินง่าฉินน่ะဖြစ်တယ်ฮาเมเบยะหลุบอกเมยังก้องจีขันซายาเดหลุบอกไล่ปาฮาเลลูยาดีนี่มาตื่นเยลาเมอนาคตด้วยကောင်းကြီးမင်္ဂလာတို့ကိုတင့်ကိုဖွင့်ပေးတော့မှာဖြစ်တယ်ဖရာသခင်ကသူရဲ့နှုတ်ကပတ်တော်အပြင်မိတ်ဆွေကိုအောင်မြင်ခြင်းလို့ဝတ်ချက်ကိုတည်ခွင့်ပေးတော့မှာဖြစ်တယ်ဟာလေလုယာကျွန်တော်တို့ပေးကမ်းခြင်းတွေအမျိုးမျိုးရှိတယ်အဲ့ဒီပေးကမ်းခြင်းတစ်ခုနဲ့တစ်ခုရဲ့ထိရောက်မှုနဲ့တက်ရောက်မှုတွေလည်းမတူဘူးဖြစ်တယ်ပေးရတဲ့ပုံစံလည်းမတူဘူးရည်ရွယ်ချက်လည်းမတူဘူးဖြစ်တယ်သင်ချီးမွမ်းတဲ့အတန်ကိုဖရာစိတ်ဝင်စားသလိုသင်ကောင်းကောင်းမွန်မွန်ပြင်ဆင်ပြီးလာတာကိုစိတ်ဝင်စားသလိုသင်ဆုတောင်းတန်ကိုစိတ်ဝင်စားသလိုတဲ့ပေးကမ်းခြင်းအသက်တာကိုလေဖခင်စိတ်ဝင်စားတယ်အမေအဲ့ဒီတော့မှန်ကန်စေခြင်းနဲ့ဒါကြောင့်ဖခင်ကမှန်မှန်ကန်ကန်ပေးတဖို့ကြံစာထဲမှာပေးကမ်းခြင်းနဲ့ပတ်သက်တဲ့ကြံချက်တွေအများကြီးရှိတယ်သင်ပေးတယ်ဘလို့ပေးရမလဲဘလို့ပေးရင်ဘလို့တက်ရောက်မှုရှိမလဲဘလို့ကောင်းချီးရှိမလဲဆိုတာအတိအကျဖခင်ကသင်ပေးတယ်အမေကျွန်တော်တို့ကမသိဘူးနော်အဲ့တော့အလုံးဝအိတ်ကိုရှိရောက်ရင်အာနာလို့သာထည့်ရတာဟုတ်လားဟောဆေဖို့တဖို့ကြတော့လဲအတင်းတော်ကအတင်းတောင်းနေဆိုတော့ဟုတ်လားအမေကလည်းအတင်းထည့်ခိုင်းနေဆိုတော့နော်အတင်းအောင်ဆရာလည်းခဏခဏပြောတယ်ဆိုတော့ထည့်ရအဲ့လိုမျိုးကျမတို့ဘုရားသခင်အလိုမရှိသူရဲ့နှုတ်ခွတ်တော်ကိုတိပြီးတော့ယုံကြည်ခြင်းရှိပြီးထည့်ဖို့ဘုရားအလိုရှိရဖြစ်တယ်အာမင်ကျမနဲ့တို့ပြောဒီနေ့ကစပြီးပေးကမ်းခြင်းတတ်တာမှာနှုတ်ခွတ်တော်တိုင်းငါလိုက်ရှောက်မယ်ဟာလေလုယာ
No go better nine than like shower, my city. Hallelujah. Macamta Lupia, I'm hobu. Pianjanga be kind of beer of a mobu. A may up say, but a boot take kind of a tear. I'm hobu. No go better up your day. Not be me. Amen. And tomorrow, Piatkin, Chanza, my bacon, chin, but the beetle, Miolin. Tomorrow, chew up your day. Piatkin, Missy Abama, Miolin, two way beach, and I'm hope Piatkin, Miolin. Hallelujah. Amen. I try to be in Holola, Piatkin, no rope, Peter, only Piatkin, thinly, Peter, Metinciani, Miolin. But it's a gentleman, I teach up your heart. Mate, can you chow a kang in Nima? Toja, Tindi, Aludanago, Pedoka, Luado, Durudi, Lumia, Chimango, Kanloe, Pue the Bin Lankayi Nai, Mimiro Shima, the Bokaya, Mosedi, Nidu, Mabujani, Ma a man sodiga, Todurodi. Amen. And the dizens are my Yeshua at a chap your tare, Babioleso, Aludanago, Pedo a car. Wow, hallelujah. Alu dana go pay do a kazro. Tani abje, payad king at tomorrow go pay bo ye and to a mulene. Alu dana, mapele yare luma pura, pay do a ka, palo yam lezwa, a tija pure hare. Ame, they chat the mire, palupumzane piame, lure, a tenji on lo piram a pia. Ye re gemmane piame. Diama piogene, a yaga pira, chitaloma pia. You a gentleman, sing along, man, payam. Amen. Diago Chime, so ye. Yeshua Pabo Mioliners on the Metem Yendriare. Namene, Yeshua, ye wage, she pays agents on Yendriare. Namato, Yeshua Babioleso, Ange, Tongo Dwabao. Then the Aludanago, Pedo, Cape, Jango, Matin Shazi, Jenga, Lea Lepudi Mugo, Lawella Miamatizine, Angele, Satwaba. Matin Shado Yago Mino Mudo Te Abadi A Jogo Tin Shazwa Pedo Mulata Ame and a Dima Pamialeso Yeshuga Pekan Chine Pata Pido Pebo Yandram Yolene Eribye Yeshuga Yiwe Jeshishi Base Jine Namato Pede Kama A Jogule Mio Linta Sejine A Jo Buri Pia Jano Peter Bambi Jano Piamiale Yale Mo Pia Mio Linsichin Hallelujah Piwan Piang a Pede Yama A chope mesura? Me on Lindsay Chine. Hallelujah. A then Jijeli Winkay on Payaga? A chogo? Me on Lindsay Chine. Hallelujah. A tomorrow Payat Kinga, tomorrow Pagan Jine, but the Bijiwe Jeshishi Base Chine. A chogo, me on Limbido, Base Chine. Then tomorrow Ekatea Topido, a simpia the Lobeda Mimoho. Jiwe Jeshishi and Payame, Badonga Pirale. Hallelujah. And if you pay it, come on, you lay me, not the Yama di lo pilame. Yumji jene be yame. Amen. And tomorrow, pay it, so I allow you pillai, then to one yam siap pilame. Then to Yumji jenta siajam pilame. Then pick and jenta da sin ye total aline. Malaysia yawda lungere sen nega pira at the jetta. Then it lunga ekoshi yala as a macanta lotea. Then me sen in it all at the jetta me. Pajamu matota, pick and jetta da bablo matota ale. Then it mulin jimashilo pire. They cited on Yamas on your linen solution. You were just shishing at the bed, so they tell what they can get about total lamb. Hallelujah. I mean, Yeshu got bacon to take do tomorrow with Pisachin. But Yeshu got tomorrow, Dinya Shishi Bates Hine. You were just Shishi Bates Hine. Peter Kamal and Mulin Jenna, Yomji Jenna, Bates Hine. Hallelujah. And bacon jinga, a mumioshi. But a ma who's on bacon jinga, dinama babioles, or kunarunga, marupake, and nickel bianchi and thinine, eh? Pamiales, or aludana, yoma aludana. And then all the aludana go pay the oka, aludana, so a ballet solution. Tomorrow, and a zono durego pay. Da aludana, said it. Miba Mary, Moso Mari, Yoga Dede, Taumachani de Dure, Sare Durego, Kuni Mazare, Alungwe, Pete, Yoba Alungwe. De Aludana, the Angezono Dure, dropped it. Any Lu Yago, Babo Yandra, Yeshuga, Jansama Piot Hare. Hallelujah. And tomorrow, Ga, Payat the King, Jansare, my Chichi Mesoe, Payat the King, Angezono Durego, Pudamiado, Amuga, Nago, Pura, Pite, Lo Jansare, my Karakana Piot Hare. Hallelujah. And tomorrow, Beneyam Kamya, Dinema, Angezono Durego, along with Tere Dushida, Latamjia. You da da. Hallelujah. Look how deep we are. Mate Tere Durele, Diniga Sabido Pawea. Hallelujah.
ဘာကြောင့်မလို့လဲဘာကြောင့်ပေးရမှာလဲဆရာမအမလေးကျွန်မခုနပြောတယ်လို့ပဲစေဖို့တော့ပေးရတာတော့အနိုင်နိုင်မှာဆိုမှနော်ကိုရငယ်ဆုံးတော့သူဖြစ်နေတယ်အဲ့လိုမဟုတ်ဘူးတော့မျောလင့်ပါလေ hallelujah hallelujah okay ကျွန်မနဲ့အတူကျမ်းစာမှာဖတ်ကြည့်အောင်တုတ်တန်ကျမ်းအခန်းကြီး19အခန်းငယ်19စေရသောကိုတနာသောသူသည်ခြာရဖျားအားချင်းငါသောသူဖြစ်၏စပေးတော်မူလိမ့်မည်အာမင်ဒီကျမ်းစာဘာပြောလဲဆိုစင်ရဲသောသူကသူကိုချင်းငားတဲ့သူကတဲ့ထာဝရဘုရားကိုချင်းငားတဲ့သူဖြစ်တယ်တနည်းအားဖြင့်တင်ကစင်ရဲတဲ့သူတယောက်ကိုဂျေစုပြုတိုင်းပြုတိုင်းမှာဘုရားကိုပစံချီးတာနဲ့တူတယ်တနည်းအားဖြင့်အတိုးပြန်ရမယ်ဟာလေလုယာသူပြုတဲ့အမှုကိုဘုရားကပြန်ဆက်ပေးမယ်အဲ့ဒီလူကတော့ပြန်မဆက်နိုင်ဘူးသူဒုက္ခရောက်နေတာကိုဟုတ်လား तू အိမ်မီးလောင်သွားတယ်ဆိုပါစို့ဒုက္ခရောက်သွားတယ်အဲ့တော့သင်သွားပြီးကုညီတယ်သင်သိတယ် तू ကုညီလို့သင်ပြန်ရမှာမဟုတ်ဘူးဘာဖြစ်လို့ तू ဒုက္ခရောက်နေတာကျမတို့အမြဲတမ်းပြောတတ်တယ် तू ငါကြီးပဲကုညီပေးလိုက်ရတာဝမ်းမနေနဲ့ညီကောင်မောင်မတော်အဲ့ဒါဖယားခင်တုံပြန်ဆက်ပေးမှာဖြစ်တယ် hallelujah ဒီနေ့မှကျမသိတယ်ချို့တော်သူတွေအမြဲတမ်းကုညီပေးတတ်တယ်လူတွေကိုအဲ့ဒီလူတွေတစ်ခါတလေမှစိတ်တကြတယ်ငါတို့ဘယ်သူမှလည်းပြန်မကြည့်ဘူးငါဒုက္ခရောက်တော့အဲ့ဒီလူတွေပြန်မကြည့်မိတ်ဆွေဖယားခင်တုံကိုပြန်ဆက်ပေးမှာဖြစ်တယ်တေချဘောဖယားခင်ပြန်ဆက်ပေးမယ်ဒီနှုတ်ကပတ်တော်ကဖယားကအင်္ဂလိပ်ကျမ်းစာမှာဘယ်လိုပြောလဲဆို God will return you 100-fold တရားရာခိုင်နှုန်းအပြည့်ဖယားကပြန်ဆက်ပေးမှာဖြစ်တဲ့တင်ကို hallelujah အဲ့ဘယ်နည်းကဖယားကိုချီးခြင်းလဲကျမ်းစာထဲမှာဖယားခင်ပေးတဲ့အတူကအယမ်းမြင့်တယ် hallelujah အဲ့တော့ကျမတို့ကလူကိုကူညီတာပဲမဟုတ်တော့ဖယားသခင်ကိုပေးတာဖြစ်တဲ့အတွက်ဖယားကတင့်ကိုပြန်ဆက်ပေးမယ်အဲ့တော့ငွေစုံသောသူတွေကိုဒီနေ့ကစပြီးပေးတတ်တဲ့သူတွေကျမတို့ဖြစ်ရအောင်အာမင်အဲ့တော့ကျမတို့ဒီအရာကိုပေးတဲ့အခါမှာကျမတို့အတွက်ဖယားကမျှော်လင့်စေခြင်းနဲ့အဲ့ဒါကဘာလဲတရက်ကြာရင်ဖယားတင့်ကိုပြန်ဆက်ပေးမယ်သင်လိုအပ်တဲ့အချိန်တိုင်းမှာပြောပါဦးလိုအပ်တဲ့အချိန်တိုင်းမှာဖယားပြန်ဆက်ပေးမယ်ကျမတို့ဘဝမှာအမြဲတမ်းလိုအပ်တဲ့အရာတွေရှိကြတယ်ဟာလေလုယာဟုတ်လားဒီထဲမှာရှိလူတွေမှာမလို့တော့တဲ့သူတခုမှမရှိပါဘူးတယောက်မှမရှိဘူးတနေရာမှာမလို့ရင်တော့တနေရာမှာလို့တက်ကြတာကြီးပဲအားလုံးပြည့်စုံတဲ့သူဆိုတာမရှိပါဘူးဟုတ်လားတခုခုမှာတော့ကျမတို့မှာလို့အပ်ချက်တွေရှိတတ်ကြတယ်ပတ်စံရှိတယ်ဒါပေမဲ့ပညာလို့တယ်ပညာရှိတယ်ပတ်စံမရှိဘူးပတ်စံပညာရှိတယ်ဒါပေမဲ့အတိုင်းဝိုင်းမရှိဘူးလူတွေမရှိဘူးကူညီပေးမယ့်အခွင့်အရေးတွေကိုစီမလာဘူးစသဖြင့်ကျမတို့မှာလိုအပ်ချက်တွေရှိတယ်။ဒါပေမဲ့ကျမတို့ကအငယ်ဆုံးသောသူတွေကိုကျမတို့ကူညီပေးခြင်းကဘာလဲဆိုတော့ကျမတို့ရဲ့လိုအပ်ချက်တွေကိုဘုရားသခင်ကပြန်ပြီးတော့ကူညီပေးမှာဖြစ်တယ်။ hallelujah ဘုရားသခင်ပြောတယ်သူပြုသောအမှုဤအကျိုးကိုဘုရားကပြန်ဆက်ပေးမယ်။သင်အငယ်ဆုံးသောသူရဲ့လိုအပ်ချက်ကိုပေးတဲ့အတွက်ဘုရားသခင်ကလည်းသင်ရဲ့လိုအပ်ချက်တွေကိုပြန်ပြီးတော့ထည့်ပေးမှာဖြစ်တယ်။ hallelujah အာမင်ကျမ်းစာထဲမှာဖယားသခင်ရဲ့လူတယောက်ရှိရဲ့တမန်တော်ခန်းကြီး30မှာကော်နေလိဆိုတဲ့သူကသူကယုံကြည်သူတယောက်မဟုတ်ဒါပေမဲ့သူ့မှာအာတာချက်တစ်ခုရှိရဲ့တမန်တော်30အငယ်4မှာဘာတွေ့ရလဲဆိုလို့ရှိရင်သူကလူတွေကိုအမြဲတမ်းစွန့်ကြဲတဲ့အချင်းရှိတယ်အဲ့ဒီအရာနဲ့ပတ်သက်ပြီးဖယားခင်ကမြင်တယ်အဲ့ဒီတရက်မှာတမန်တော်30အငယ်4မှာဘာပြောလဲဆိုဖယားခင်ကပတိယ1 2 3ကောင်းကင်တမန်ကိုစစ်စစ်ကြည့်လင်ထိတ်လန့်ခြင်းရှိသည်ဖြစ်၍တခင်အဘယ်အခင်ရှိပါသနည်းဟုမေးတော့ကောင်းကင်တမန်ကသင်ပြုသောဆုတောင်းပတနာနှင့်စွန့်ကြဲပေးကမ်းခြင်းတို့သည်ဖျားသခင်ရှေ့တော်၌အောင်းမေ့စရာဖို့တတ်ကြပြီဟာလေလုယာဒီကျမ်းစာကဘာပြောလဲဆိုရင်ဆုတောင်းပတနာနှင့်စွန့်ကြဲပေးကမ်းခြင်းတို့သည်စွန့်ကြဲပေးကမ်းခြင်းဆိုဒီနေရာမှာ alarms လို့ခေါ်တယ်အဲ့ဒီအရာကဘာလဲခုနကတော့ကျွန်မပြောတယ်အလူဖြစ်တယ်အငယ်ဆုံးသောသူတွေကိုကူညီခြင်းပါဝင်ခြင်းဖြစ်တယ်အဲ့တော့ကိုနေလီကဖခင်ကြောင့်မှလူငယ်သားထဲတာမဟုတ်ဘူးသူကပဝင်ခြင်းမှာရှိနေတဲ့စင်ရဲသားတွေမိဘမဲ့တွေမုတ်ဆိုးမတွေနေစရာမရှိတဲ့သူတွေအဲ့ဒီသူတွေကိုသူအမြဲတမ်းကူညီပေးနေတဲ့သူတယောက်ဖြစ်တယ်အဲ့ဒီလူရဲ့ကူညီပေးခြင်းနဲ့ဆုတောင်းပတနာနှစ်ခုတွဲတဲ့အခါဖခင်သခင်ကအောက်မေ့စရာဖို့ဖြစ်ပြီတဲ့ဟာလေလုယာဖယားခင်ဘာအောင်မေ့စရာဘို့ဖြစ်လဲကိုနေလေးကပတ်စံရှိတယ်ယာဒူးရှိတယ်အကုန်ပြည့်စုံတယ်ဒါပေမဲ့တခုပဲဘာလဲဝိညာဉ်ကကယ်တင်ခြင်းမရသေးသူကဣသရေလလူမျိုးမဟုတ်တပားမျိုးသားအဲ့တော့ကယ်တင်ခြင်းမရသေးတဲ့အခါသူ့ရဲ့ပေးကမ်းခြင်းကသူ့ရဲ့လိုအပ်ချက်ကိုဖယားပြန်ဖြည့်ပေးဖို့ဖြစ်လာတယ်ဟာလေလုယာသူဝိညာဉ်ရကယ်တင်ခြင်းရရမလားမကောက်သူရဲ့မိသားစုလည်းကယ်တင်ခြင်းရတယ်ဖယားကအတိုးပါဆက်ပြီးဘာဖြစ်လဲတန်ရှင်သောဝိညာဉ်ရဲ့ဗတ္တိဇံမှာသူတို့ဟာရသွားတယ်
Hallelujah. ညီကောင်မတို့ကျမတို့ရဲ့ပေးကမ်းခြင်းကဘုရားသခင်ကိုအောင်မေ့စေတယ်။အထူးသဖြင့်အငယ်ဆုံးသောသူတွေကိုသင်မမေ့ဘဲနဲ့သင်တတိရပြီးတော့ကူညီခြင်းကဘုရားသခင်ကိုအောင်မေ့စေတယ်။ဒီနေ့ကျမတို့အငယ်ဆုံးသောသူတွေကိုပေးကမ်းခြင်းမမေ့ပါနဲ့။အာမင်။ကျမတို့ဒီရာရည်ရွယ်ချက်ရှိရှိပေးရမယ့်အရာတစ်ခုဖြစ်တယ်။အဲ့ဒီအရာကဘုရားသခင်ကောင်းကင်တမန်တွေကိုလှုပ်ရှားစေတယ်။ကောင်းကင်တမန်ကိုယ်တိုင်လာပြီးတော့အတွေ့ခံတာ။ Hallelujah. ဒီနေ့ဘယ်နှယောက်ကောင်းကင်တမန်တွေ့ချင်လဲ။တွေ့ချင်နေဆိုဒီနေ့စပြီးပေးဖို့လိုတယ်။ဒီမကြည့်ဆူတောင်းပတနာနဲ့စွန့်ကျေပေးကမ်းခြင်းနှစ်ခုတွဲတယ်။ဟာလေလုယာ။အချို့ဆူတော့အကြီးကျယ်တောင်းနေတာပဲ။အမေကောင်းငေတမန်ဘာလို့မလာသေးတာလဲ။သင်ပေးဖို့လိုနေသေးတယ်။ဟာလေလုယာ။ကစီနေတဲ့သူတွေကဝိညာဉ်ရေးရမှာလဲအမွေသိမ့်မရအောင်သူတို့က။ဘာလို့ဖျားကတိတယ်။ကစီအရင်နေတဲ့အခါဝိညာဉ်ရေးရအမွေတွေပေးရင်လဲသူကကစီနေအောင်မှာ။တိတ်ဝေမြချင်မှာမဟုတ်။အဖေရမပေးရရရိုးတဲ့သူတွေဟာလေလုယာ။အိုးငါပေးချင်လိုက်တာဆိုတဲ့လူတွေ။မြတ်မြတ်ဝိညာဉ်ရအမွေတွေရမှာဖြစ်တယ်။ဟောမြတ်မြတ်ရမှာဖြစ်တယ်။အာမင်။အဝိညာဉ်ရအမွေတွေဝိညာဉ်တော်ရဲ့လှုပ်လှုပ်ခြင်းတွေကောင်းငေတမန်တွေလှုပ်ရှားခြင်းတွေသင်မြင်ခြင်းတွေဆိုရင်အလှူဒါနတွေပြုဖို့လိုတယ်။ဒီနေ့ကျွန်တော်တို့အငယ်ဆုံးသောသူတွေကိုတတိယဖို့လိုတယ်။အဲ့ဒီအရာနဲ့ဆုတောင်းခြင်းနှစ်ခုတွဲဖို့လိုအပ်တယ်။ဟေးရယာဘုရားကအလုံးလုံးချင်းကိုဖြစ်စေလိမ့်မယ်အာမင်ဒီနေ့ပဝင်းချံလူတွေလိုအပ်ချက်ကိုမြင်ပါလူချို့ကမတွေ့လို့ဖြစ်တယ်တကယ်တော့အနီးနားလေးမှာပဲလိုအပ်နေတဲ့သူဒီခန်းထဲမှာတော့ရှိနိုင်တယ်ဘလို့လူတွေလဲမိဘမဲ့တွေစစ်ဘေးရှောင်တွေကျွန်တော်တို့ဒီနိုင်ငံမှာဆိုထောင်ကျနေတဲ့သူတွေဟုတ်လားအိမ်ထောင်ကွဲနေတဲ့သူတွေမိသားစုတွေအများခက်ခဲနေတဲ့ငွေကြီးခက်ခဲနေတဲ့သူတွေဝိညာဉ်ရမှာဆုံးရှုံးနေတဲ့သူတွေကဲတင်ခြင်းမရသေးတဲ့သူတွေဒီသူတွေအားလုံးဟာအငယ်ဆုံးသောသူတွေဖြစ်တယ်။အဲ့ဒီလူတွေနဲ့ပတ်သက်ပြီးကျမတို့ရဲ့ပါဝင်ခြင်းဟာကောင်းကင်ကိုလှုပ်ရှားစေတယ်။ဖခင်ကိုအောက်မေ့စေတယ်။ဖခင်ကိုတင့်ရဲ့လိုအပ်ချက်တွေကိုအောက်မေ့စေတယ်။ကော်နီလီယားကသူကဲတင်ခြင်းရဖို့ဆုမတောင်းတတ်ပါဘူး။ဒါပေမဲ့ဖခင်ကသူ့ရဲ့လိုအပ်ချက်ကိုတည်ပြီးတော့သူ့ကိုလာရောက်ပြီးတော့အလုပ်လုပ်တယ်။ဟာလေလုယာ။ဟေးတင့်ရဲ့အသက်တာမှာပေးကမ်းခြင်းအလှူဒါနပေးကမ်းခြင်းဟာမရှိမဖြစ်လိုအပ်တာဖြစ်တယ်။အမေအမေနဲ့အနေနဲ့ပေးကမ်းခြင်းကဘာလဲဆိုတော့ကျမတို့အားလုံးသိတဲ့ဆေဖို့တဖို့ကျမတို့အားလုံးဆေဖို့တဖို့ပေးတာပေးဖို့ကျမအထူးပဲမျှော်လင့်နေဟာလေလုယာအမေဟာလေလုယာပေးကမ်းခြင်းတဲ့မှာဆေဖို့တဖို့ဒီအရေးကြီးတယ်ဘာကြောင့်လဲဆေဖို့တဖို့ကဖခင်သခင်ကိုယ်တိုင်တောင်းတဲ့အရာဖြစ်တယ်ဖခင်သခင်ကစံစာထဲမှာဘလို့သုံးလဲဆိုတော့သူ့ရဲ့ဥစ္စာလို့သုံးတယ်ကျမတို့ကျမ်းစာထဲမှာဖတ်ကြည့်ရအောင်မာလခိခန်းကြီး3အငယ်8ကနေ17မှာလူသည်ဖျားသခင်ဤဥစ္စာတော်ကိုလူယူရမည်လောသို့တော်လည်းသင်တို့သည်ငါဥစ္စာကိုလူယူကြပြီအကျွန်ုပ်တို့သည်အဘယ်သို့လူယူပါသနည်းဟုသင်တို့မေးလျင်ဆေဖို့တဖို့ကို၎င်းပူဇော်တက္ကကို၎င်းလူယူကြပြီသင်တို့သည်ကျင့်ခြင်းအမင်္ဂလာကိုခံရကြ၏အကြောင်းမူကားပြည်သူပြည်သားအပေါင်းတို့သည်ငါဥစ္စာကိုလွတ်ယူကြပြီဆေဖို့တဖို့ရှိသမျှကိုဗန္နာဒိုက်သေးသို့တွင်း၍ငါအိမ်တော်၌စားစရာရှိစေခြင်းဟာပြုကြလောငါသည်မိုးကောင်းငယ်ပရင်ပေါက်တို့ကိုဖွင့်၍ကောင်းချီးမင်္ဂလာကိုအကုန်အစင်တွန်းလောင်းမီမတွန်းလောင်းမီကိုထိုတို့စုံစမ်းကြလောကောင်းကင်ဘိုးချေသာဝရဖျားမိန်တော်မူ၏။ကိုက်စားတသောအကောင်ကိုသင်တို့အတွက်ငါဆုံးမ၍သင်တို့၏မြေအသည်အနံကိုမဖျက်စီးရ။သင်တို့၏စပြုတ်ဥယင်သည်အသည်မသိဘဲမနေရဟုကောင်းကင်ဘိုးချေရှင်သာဝရဖျားမိန်တော်မူ၏။လူမျိုးအပေါင်းတို့သည်သင်တို့ကိုမင်္ဂလာရှိတော်သူဟု၍ခေါ်ဝေါ်ကြလိမ့်မည်။သင်တို့ပြည်သည်လည်းနှစ်သက်ဖွဲသောပြည်ဖြစ်လိမ့်မည်ဟုကောင်းကင်ဘိုးချေရှင်သာရဖျားမိန်တော်မူ၏အာမင်အဒီမှာဗာပြောလဲဆိုဖျားတဲ့လူဒီတဲ့ဖျားရဲ့ဥစ္စာကိုလူယူရမည်လို့လူတွေကပြန်ပြီးကိုတို့ကျွန်တော်တို့ဘာမှလူယူလို့လဲစေဘုတ်တဖို့ကိုအင်ဒိုတွေကိုမသွင်းတာဟာဖျားရဲ့ဥစ္စာကိုလူယူတာဖြစ်တယ်စေဘုတ်တဖို့ဒီဖျားနဲ့ပဲဆိုင်တယ်လူနဲ့မဆိုင်ဘူးဖြစ်တယ်အဲ့တော့မျက်ဆောင်မထိုးပါနဲ့ဟာလေလုယာဒုတိယပေးကမ်းခြင်းကျမ်းစာထဲမှာပါတယ်ဒုတိယတော့ပေးကမ်းခြင်းကဘာလဲဆိုဆေဖို့တဖို့ပေးခြင်းကျမတို့ကအချို့ကအလွန်ငွေတော့အများနဲ့ထည့်တယ်ဘုရားကျောင်းမှာအလွန်ငွေအိတ်လာရင်အများနဲ့ထည့်ဒါပေမဲ့ဆေဖို့တဖို့ကြတော့ပေးဖို့မေ့နေကြတယ်ဒီနေ့မမေ့ပါနဲ့အယံအနေရများတဲ့ကိစ္စဖြစ်တယ်ဘာဖြစ်လို့လဲအဲ့ဒါဘုရားပစံသူပစံတော့မထင်းနဲ့ဘာကြောင့်မို့လဲဘုရားကတင့်ကိုကောင်းချီးပေးခြင်းလို့ဆေဖို့တဖို့ပေးခိုင်းတာဖြစ်တယ်
kaunji pe chin lo ba lo le so lo shin wo pyo atan khan yin 29 ange 30 ma dilo pyo de saba phit se titi phit se mie ga phit ta mya do ati anan sei su tu su di thara phaya yi ban na ro phit yi thara phaya apho tan shin ya me a lo sei bon bon de bon di phaya ha phit de phaya apho tan shin ne a ke lo tin ye sei bon de bon ha tan shin ne so chan ne a ya a long di le tan shin lai me Wow, hallelujah. Then you have been there, say what about Payao Pires, Janice, say Bo Gopoha, Gongji Pilim. Then say what the Bo Payao, my baby, eh? Along Sab like this, along Court Drop as you like this. So, yeah, Janaya, Alonga, Paya Gongji Mabido. Paya Gongji Mabay, so show my bit. And I'm a teacher, Zama, a teacher, Piaga Pure Tari, Papio Lesolish, say what the Bogo, not ain't Dogo Jula, say what the Bo, Bill Julamle. Ain't no go you lame. A chua cove ye pro hate, not just up your tarring. Arua, ye pro hate a mule, a shimby, a mule pit head. And it took what was able to be and be like. Inchy doorway like the Zara doorway like. Ishan them doorway like. No, hello, Malone, no. Chenza Purare, Bill you lamle. Ain't no go you lame. Say what about she's now go payage, ain't no massazia, shiboya and to her, pew yame. Hallelujah. And no more Jula may so ye. Mo gong brinda hao piaga pwime. Gong ji mingala gong a sin don lao me. Hallelujah. You go mon monu, say put a po pejinga. Piata game, mo gong in puinsy. Mo gong in puinis or a bali. Gong ki ye, gong ji diga, ye ji ma den kanzayama pit. The near bit thing are gong in nanga ye a yada, gong in yama kanzara mamma ho. Ye ji ma kariga kanzayare kungu yame. Jemma Jinni Mijima Kanzayame, when you know it don't long Jinni Mijima Kanzame, Payayam Nimmo Dom Yejima Kanzayame, Gongin Nangaye, a moody, Nijima Kriata Kanza, Pete Male, Sabu Bima, Sabu Bum Bay and Oling, a yay, a yada than Kanzam. Dukari Yawlim, Gongin Paylo Adam, Yejia, changing and beat it a yep today. Nico Monmaro, tomorrow the changing and beat him, Yejima, need to be met tomorrow upon my gong and puny wolure. Hallelujah! Chima tire, chima nama lare luri kongji yama pire. Babulo leso, chima apoma kongin puene lo pire. Babulo leso, chima sebo dupo amyeran pire. Hallelujah! Hallelujah! Sebo dupo pire lue amen tuba. Chima ne tu winkamo ngapoma kongin puene de. Acho luri ya, kongji mingla ayang kanza jane. Tame sebo dupo jaro ma pije. Siyama ayam nyare de. Chano watala tatong libe yara laga. Taya bila yare suro. จิโอเนี่ยงวยกางกวยเด้งวยกางกวยล่ะยังจิตึ้งกางไม่กวยบ่อเยจีหึล่ะเต็นซีบ่กางไม่กวยบ่อเยจีเด้โทกข์ยอมมางี่กูมันมารุบ่ปลุเลยออกมาพยาธิกันเปียวท่าเด้ไก้ซาตะโตอกางกูตินโนตั่วงาส่งมาเมเด้ติงก็เลยพยาธิกันเยเสบ่ตะพุพยาธิกันอุษาโกพยาโกเป้เด้ซื้อยพยาก็กากวยเป้เมติงโกไก้ซาตะเด้อกางเนี่ยอะญาจีชี อโลดิโจซาบิโลไปบาเดอําเลตุเมญนามะเมญจินนามะเปียวเปียล่ะแต่เมลาเลกอลาคะมะเปวอะเล่ญาริมะญามุล่ะไก้ซาตะเดอะกองนี่มะญามุล่ะตินเซบุตะโพไปเดซอยิงพะยากะตินงวยจี้มาไก้ซาเดอะอะยาอาลองโกซ้อมมาไปมาဖြစ်တယ်พะยาเยตินกากวยไปเมงวยจี้อะกากวยโลจินล่ะอินชัวเรนซ์อินชัวเรนซ์โลจินล่ะ จมัยอินชัวเรนซ์ก็บาเลยเซบุตะพูลากะยะเดตะทองย่ายิเตียอินชัวเรนซ์ไปบาอินชัวเรนซ์ไม่ไปตะทองลงเปี่ยงตัวมั้ยเปียงไปอ่ะลูตะทองน้ําเมียวละเตียเอาน้ําเมียวละเตียเอาเอี้ยน้ําเมียวนี่ตะทองป่าตัวมั้ยเนาะอ้าไปไปอ่ะสิเซบุตะพูติมไปจังไก้ซาตะเดอะกองนี่พยาธิคินอ่ะส่งมาไปมั้ยโยกะเด เต็งไก้ซาตะเต็งงวยจี้ดิเสกแมนตวานเนี่ยเนี่ยเปียงๆๆหล่ะกาขะเนี่ยเวเปียงๆๆทีนี้เยเหลิงนาเนี่ยเวเยเนี่ยตะเหมะเนี่ยวายซ่าดาเนี่ยเวเปียงๆๆเอเจนก็ซ่าดาเนี่ยเปียงนี่ทีนี้พยาธิกันไอ้อะไรอารมณ์โซมมาไปมั้ยเต็งก็เปลี่ยนเลยพี่รอไปมั้ยฮาเลลูยาทีมาบาเปียวเลยเต็งโนอิเมอะตีอะนันโหมะเพ็ดซีอ่ะเต็งโนอิซะเปียอุเยนนี่อะตีไม่ตีเว้มะเนี่ยตะเนี่ยเป็นบาเปียวพยาธิกันอะตีตีเซมั้ยตูบ้อซ
ားတကယ်အသီးသီးစေမယ်
လူမျိုးအပေါင်းတို့သည်တင့်ကိုမင်္ဂလာရှိတော်သူဟူ၍ခေါ်ဝေါ်ရလိမ့်မယ်။ရိုးရိုးကောင်းကြီးမဟုတ်တော့အဲ့ဒါ။သင်စေဖို့တော့မမှန်ပေးမယ်ဆိုရင်သစ္စာရှိရှိပေးမယ်ဆိုရင်တစ်နှစ်တစ်ခါပေးတာမျိုးတော့မဟုတ်။သစ္စာရှိရှိဟာလေလုယ။ကျမအသက်16နှစ်တည်းကစပြီးအလုပ်လုပ်တာ။ကျမအဲ့ဒီတည်းကနေအခုထိကျမစေဖို့တော့ခါမှကျမမပြတ်။အမြဲတမ်းကျမပေးတယ်။တခါလေးမှကျမစေဖို့တော့3000 4000ကြီးရှိတယ်။တလားတယ်မှာဒါမှကျမပေးတယ်။နှမျောလိုက်တာငါတုံးလိုက်ရန်ကောင်းပါပဲ။ကျမမစင်စား။တခါတည်းမှကျမရဲ့ဆေးဘူးတဖို့နည်းနည်းလေးပဲရှိရယ်။မရှက်ဘူးကျမပေးရယ်။ဆေးဘူးတဖို့ကိုကျမသစ္စာရှိရှိပေးရယ်။အဲ့ဒီခါဘာဖြစ်လာလဲ။ကောင်းကြီးခံစားရတယ်။လူမျိုးတွေကကြည်ကြည်ချမ်းစာကပြောထားတယ်။လူမျိုးတွေကတင့်ကိုမင်္ဂလာရှိတော်သူဟူ၍ခေါ်လိမ့်မယ်။တင့်ကောင်းကြီးရဲ့ထင်ရှားလွန်းလို့တခြားလူမျိုးတွေကတော့တင့်ကိုအားကြရတဲ့အခြေအနေဖြစ်လာလိမ့်မယ်။ပြောင်းပေးရလို့ငါ့ကိုလူတွေအားကြရမှာအဲ့ဒါဘုရားသခင်တင့်ကိုဖြစ်စေခြင်းနဲ့ဘဝဖြစ်တယ်ဘုရားသခင်သူ့သားသမီးတွေကိုငွေကြီးဒုက္ခရောက်တာမမြင်ခြင်းဘူးဟိုအားကိုက်ဆွားသွားလိုက်ဒီကောင်းကိုက်ဆားသွားလိုက်ဘုရားမဖြစ်စေခြင်းဘူးဘုရားကာကွယ်ပေးခြင်းတာစေဖို့တဖို့ဘုရားကိုပြန်ပေးပါဘုရားသခင်တင့်ရဲ့ကောင်းချီကိုတိုးပွားစေမယ်ဟာလေလုယာအာမင်သတို့စေဘို့တဖို့ကတော့တင့်အနေနဲ့ကအချောင်းပြချက်လုံးဝပေးလို့မရဘူးတော့ကျွန်တော်ဒီလမှာအစင်မပြေလို့တွေပြေလို့တွေအဲ့ဒါတွေအချောင်းပြချက်ပေးလို့မရစေဘို့တဖို့ဒီဖရားရဲ့ဥစ္စာဖြစ်တယ်ဟာလေလုယာစေဘို့တဖို့ချီလို့ရလားမရပါဘူးဟာလေလုယာဖရားသခင်နဲ့တော့အချို့ကအချီးအငှားလုပ်ချင်တဲ့သူရှိချစ်ချင်းမြတ်တာမအားပါဘယ်အကျွေးမှမတင်စေနဲ့ဖခင်သခင်နဲ့တင်သွားပြီးအကျွေးမတင်နဲ့ဟာလေလုယာဖခင်ကဘာပြောလဲဆိုရင်တင်တော့ပြည်ဒီလေနှစ်သက်ဖွယ်တော့ပြည်ဖြစ်လိမ့်မယ်တင်စေဖို့တဖို့ပေးရင်လေတင်ပဝင်းခြင်းမှာကောင်းကြီးရမှာဖြစ်တယ်အဲ့တော့ကျမကဘာအားပေးခြင်းလဲဆိုလုပ်ငန်းလုပ်ရင်စေဖို့တဖို့ပေးတဲ့လူနဲ့ပဲလုပ်ငန်းလုပ်အခုဒီထဲမှာလုပ်ငန်းရှင်ချိုးတွေဒီထဲမှာပေါ်လာမယ်လုပ်ငန်းလုပ်ရင်လေစေဖို့တဖို့ပေးတဲ့လူနဲ့တွဲပါစေဘူးတို့မပင်း तू အကာအကွယ်မရှိဘူးဖြစ်တယ်။ तू လုပ်ငန်းကမရေရဘူး။ကိုက်စားတဲ့အကောင့်တွေလာမှာ။တေချာပေါက်လာမှာ။ဘာလို့လဲဆိုတော့နတ်ဆိုးကလည်းအငိမ့်နေမှာမဟုတ်။နော်။လောကလူတွေကလည်းအငိမ့်နေမှာမဟုတ်။အဲ့တော့ဒါတွေလာရင်ကာကွယ်ပေးမယ်။ဖရာသခင်နဲ့ဖရာသခင်ရဲ့ကောင်းကင်တမန်တွေကစေဘူးတို့မပေးတဲ့လူနာမှာမရှိဘူးဖြစ်တယ်။အဲ့တော့စေဘူးတို့ပေးတဲ့သူနဲ့လက်တွဲလုပ်ပါ။စေဘူးတို့မပေးတဲ့သူကအရန်အနေရများတာဖြစ်တယ်။အမင်္ဂလာကိုဖိတ်ခေါ်နေခြင်းဖြစ်တယ်။အဲဒါမျိုးအဲ့ဒီလူမျိုးတွေမဖြစ်ပါစေနဲ့။အာမင်။ဖခင်တကယ်တင့်ကိုကောင်းချီးပေးခြင်းနဲ့ဆေဖို့တဖို့ပေးပါ။ဟာလေလုယ။တတရပေးကန်းခြင်း။တတရပေးကန်းခြင်းကဘာလဲဆိုပူဇော်တက္ကာဖြစ်တယ်။ပြောပါအောင်ပူဇော်တက္ကာ။ပထမပေးကန်းခြင်းကဘာလဲ?အလူဒါန။ဒုတိယပေးကန်းခြင်းကဘာလဲ?ဆေဖို့တဖို့။တတရပေးကန်းခြင်းကဘာလဲ?ပူဇော်တက္ကာ။ပူဇော်တက္ကာဆိုတာကဘာလဲ?သမီးရအခန်းကြီး35အငယ်9မှာသင်တို့တွင်သာရပြအားလူတို့အလူကိုပြင်ဆင်ကြတော့ကြီးညိုသောစေတနာစိတ်ရှိသမျှတို့သူတို့သည်ရွှေငွေကျေးဝါတရားကမိုးရှေကပြောတဲ့အရာမိုးရှေကိုဖခင်ကပေါ်ပြတယ်တဲတော်စောက်ဖို့မြေကြီးမှာအဲ့ဒီတဲတော်ကိုစောက်ဖို့ရန်တော့လူတွေစီမှာအလူခံရမယ်အဲ့ဒီအလူခံမဲ့အခါဖခင်တကယ်လူဖြစ်တဲ့မောရှေကပြန်ပြောတယ်သင်တို့တွေဖျားကိုလူကျင်တဲ့အလူစေတနာစိတ်နဲ့လူတဲ့အလူဒါဟာစေဖို့တဖို့မဟုတ်မပေးမနေရမဟုတ်ဒါမဲ့ဒါဟာစေတနာစိတ်နဲ့ပေးခြင်းဖြစ်တယ်ဟာလေလုယာအချမတို့ကတောင်းဝင်အရာပေးရတာရှိလားရှိပေးခြင်းချင်းမပေးခြင်းချင်းပေးဖို့နှိုးစော်သည်ဖြစ်စေမနှိုးစော်သည်ဖြစ်စေစေဖို့တဖို့သည်ပေးရမယ်ဒီလောက်ဝိညာဉ်တော်မနှိုးစော်ဘူးစေဖို့တဖို့မပေးတော့ဘူးဆိုတာရှိလားမရှိရဘူးเนาะအာမင်ဒီညဒီလလက်ခနဲ့နဲ့နဲတယ်400ပဲရတယ်ပုံမှန်1000ရတယ်400ပဲရတယ်စေဖို့တဖို့မပေးတော့ဘူးကိုရောကျွန်တော်တနာပါသွားမလုံးနဲ့မရဘူးဖြစ်တယ်အဲ့ဒါဒီပေးကိုပေးရမယ့်အရာ hallelujah ဒါပေမဲ့ပူဇော်တက္ကာကကြတော့စေတနာစိတ်နဲ့ဖရာသခင်ကိုပေးခြင်းတဲ့အရာဖြစ်တယ် hallelujah ဖရာကိုယ်တိုင်ကလည်းတင့်ဝရီတော့နှိုးစော်တယ်အဲ့ဒီပြင်ဒီပူဇော်တက္ကာကကျွန်မတေချာရှင်းပြခြင်းနားထောင်ပါဖခင်ကိုယ်တိုင်တင့်ကိုနှိုးစော်တယ်နောက်တစ်ခါကတင့်ကိုယ်တိုင်လည်းကိုကိုကိုနှိုးစော်တယ်ဘလို့နှိုးစော်မလဲပေးကန်းခြင်းမှာမိတ်ဆွေတင့်ပေးကန်းခြင်းအသက်တာတိုးတက်ခြင်းကိုကိုကိုနှိုးစော်ရတယ်
ယုံကြည်ခြင်းလို့ပဲဖြစ်တယ်ယုံကြည်ခြင်းကစံထုတ်ရတာဖြစ်တယ်ဟုတ်လားမဟုတ်ဘူးလားယုံကြည်ခြင်းနိုးစော်ရတယ်ဟာလေလုယာဘယ်သူမှဝန်းကနေယုံကြည်ခြင်းရှိလာတယ်ဆိုတော့ရှိလားမရှိဘူးကျမတို့လူနာတွေတက်ဆူတောင်းပေးတဲ့အခါလူနာတွေပြောင်းမယ်မပြောင်းမယ်ဘယ်သူကြိုသိမသိဘူးဒါပေမဲ့ဘာလို့လဲယုံကြည်ခြင်းကိုနိုးစော်ရတယ်ပြောက်ကိုပြောက်မယ်ဖျားခင်စကားရှိတယ်ယေရှုကားတဲ့မောင်မှာခံခဲ့ပြီးတဲ့ဒဏ်ချက်တော်များအပြင်အနာပြောက်လည်းရှိတယ်လို့ပြောထားတယ်ယေရှုနာမ၌လူနာတွေကိုကျမ်းမာစေလက်တန့်လို့ကျမ်းစာကပြောထားတယ်ဟာလေလုယာအဲ့ဒီအတွက်ယုံကြည်ခြင်းကိုသင်ကဘာလို့ရလဲစံထုတ်ရတယ်ဒီလိုပဲကျမတို့ပူဇော်သက်ကာသည်ယုံကြည်ခြင်းနဲ့စံထုတ်ခြင်းဖြစ်တယ်အာမင်ကျမ်းစာထဲမှာပူဇော်သက်ကာပူဇော်တဲ့သူတယောက်ရှိတယ်အဲ့သူကဘယ်သူလဲဆိုတော့အာဗြဟံတရားမှာဖျားခင်ကသူ့ကိုတောင်းတယ်သူရဲ့တယောက်သေးတော့တာတူဒီတော့တာဣဇက်ကိုပူဇော်ဖို့အတွက်အဲ့ဒီခါမှာအာဗြဟံကအဲ့ဒီဣဇက်ကိုယုံကြည်ခြင်းနဲ့ပူဇော်တယ်လို့ဟေဘဲဩဝါဒစာမှာမှတ်တမ်းတင်ထားတာဖြစ်တယ်။ဘာနဲ့ပူဇော်လဲ?ယုံကြည်ခြင်းနဲ့။အဲ့ဒီပူဇော်တက်ကဘုရားကအယံမဲ့ဂျေနတ်တယ်။ဣဇက်သေးလို့ဂျေနတ်တာမဟုတ်။ဘာလို့ဂျေဣဇက်သေးတာမသေးတာဘုရားတော့အယံမကြည့်အရေးကြီးတာယုံကြည်ခြင်းပါတာ။ဝေါဟာလေလုယာဖျားကိုပေးတဲ့ယုံကြည်ခြင်းပါတာဒီပူဇော်တက်ကဆိုတာကဘာလဲကျမတို့ဖျားတခင်တောင်းလို့ပေးတာပဲမဟုတ်ကျမတို့အထဲကယုံကြည်ခြင်းနဲ့စေတနာစိတ်ပါပြီဟောတတိယ ingredients ကဘာလဲစေတနာစိတ်ပြောပါဦးစေတနာစိတ်စေတနာစိတ်အသင်ကစေတနာစိတ်ရှိလားမရှိလားစေဖို့တဖို့ကြည့်မသိနိုင်ဘူးဖြစ်တယ်ဘာလို့လဲဒါအသင်ပေးကိုပေးရမယ့်အရာဖြစ်တယ်Hallelujah. အမေတင်စေတနာစိတ်ရှိလားမရှိလားပူဇော်တက်ကပေးလားမပေးလားဆိုကြည့်ရင်သိနိုင်တာဖြစ်တယ်ဘေးကလို့ပြောပါမင်းစေတနာစိတ်ရှိလား Hallelujah. အမေတင်စေတနာစိတ်ရှိရသူဆိုရင်ပူဇော်တက်ကကိုဖယားခင်ကိုပူဇော်မှာဖြစ်တယ်အဲ့တော့ကျမတို့ဒီမှာအပတ်စဉ်မှာကျမတို့အလူငွေတွေကောက်တယ်ဘာဖြစ်လို့ကောက်တာလဲဖခင်ကြောင့်အတွက်ပေးရတာလေဖခင်ကြောင့်မှဟိုဟာလိုတယ်ဒီဟာလိုတယ်ကားခါလိုတယ်ထမင်းစားစရိတ်လိုတယ်အဲ့ဒီတို့သင်ပေးနေတာမဟုတ်ဘူးဖြစ်တယ်အာမင်အမြင့်မမားပါနဲ့ယေရှုစတော်ငရေပြောတယ်မသက်ခန်းကြီး6မှာဘာပြောလဲပေးတဲ့အခါမှာရည်ရွယ်ချက်ရှိရှိပေးပါဟာလေလုယာအကျိုးကိုမျှော်လင့်ပြီးတော့ပေးပါအာမင်အဲ့တည်းဒီပေးခန်းခြင်းသင်ရှိကိုလူငွေအိတ်လာတဲ့အခါမှာသင်ဘလို့မြင်ရမလဲဆိုငါယုံကြည်ခြင်းနဲ့စေတနာစိတ်နဲ့ငါပေးမယ်အာဗြဟံလိုပဲတားကိုပေးတဲ့ယုံကြည်ခြင်းကိုသူနိုးစော်တယ်လို့သူပေးရမယ်ထင်လားအာဗြဟံကြည်စမ်းသူ့ရဲ့တပါးတည်းတော့တာတယောက်သေးတော့တာပေးဖို့မလွယ်ဘူးဒါပေမဲ့ယုံကြည်ခြင်းနဲ့သူပေးတာဖြစ်တယ်ဟာလေလုယာဒီနေ့ပူဇော်တက်ကဆိုတာအဲ့ဒါဖြစ်တယ်ယုံကြည်ခြင်းနဲ့နိုးစော်ပြီးပေးရကိုရောကျမအလုံးဝထဲတိုင်း90တန်ထဲချင်တယ်ကျမ90တန်ထဲတယ်ဟာနဲ့90တန်အစင်းရောင်နေတိတ်မကြိုက်တော့ကိုရောခရမ်းရောင်ခရမ်းရောင်ဗာလဲတရားတန်ဟာလေလုယာကျမထဲအမြဲတမ်းတရားတန်ကျမထဲတယ်ဘေးတော့တော့ဘေးအသင်းတော့တော့တော့ဘေးဆာဗစ်မှာထိုင်တိုင်းကျမရဲ့ယုံကြည်ခြင်းဖြစ်တယ်ကျမရဲ့စေတနာဖြစ်တယ်ဖခင်သခင်နဲ့ပတ်သက်ပြီးကျမထားတဲ့ဖခင်ကိုမျက်နှိုးခြင်းဖြစ်တယ်ဖခင်ကိုဂုဏ်ပြုခြင်းဖြစ်တယ်ဖခင်ရဲ့အသင်းတော်ကိုဂုဏ်ပြုခြင်းဖြစ်တယ်ဟာလေလုယာကျမရဲ့ယုံကြည်ခြင်းဖြစ်တယ်လားဘာပူဇော်တက်ကဆိုတာကတာဝန်အရာပေးရတာမဟုတ်တော့ယုံကြည်ခြင်းနဲ့ပေးတာဖြစ်သွားတယ်ပေးတဲ့အခါမှာနှမျိုးသောစိတ်နဲ့မပေးဘဲနဲ့စေတနာစိတ်နဲ့သင်လှူတယ်ဆိုရင်တင့်ကိုတဲ့အငယ်ကိုးမှဘာပြောလဲဆိုလို့ရှင်သုံးလောက်သောဥစ္စာအမျိုးမျိုးအစဉ်ရှိ၍ကောင်းသောအချက်အမျိုးမျိုးနဲ့အထူးသဖြင့်ပြည့်စုံမည်အကြောင်းအမျိုးစုံသောမင်္ဂလာကျေးဇူးနဲ့အထူးသဖြင့်ပြည့်စုံစေခြင်းကဖျားခင်တတ်နိုင်တော်မူတယ်သင်ကစေတနာနဲ့ပေးတယ်ဆိုရင်ပေးနိုင်ရတဲ့အခွင့်ကိုဘုရားကပေးမှာပတ်စံနေပေါ်လုံးလုံးဘယ်မှာထားမှမသိလို့လည်းမဟုတ်သေးဘူးအဲ့ဒီတုန်းကဒါပေမဲ့ကျမယုံကြည်ခြင်းနဲ့စပြီးစိုက်ပြိုးတာယုံကြည်ခြင်းနဲ့စပြီးပေးတာကျမလက်ထဲမှာမရှိရင်သာနေမယ်ကျမအမြဲတမ်းတရားတန်အမြဲတမ်းထဲတယ်ကျမအဲ့ဒီတုန်းကအခုဆိုတရားတန်တက်ပိုးတဲ့အချိန်လေးနဲ့အများကြီးရှိရကျမအမြဲတမ်းထဲတယ်တရားတန်နှစ်ရက်ထဲတဲ့အချိန်ရှိသုံးရက်ထဲတဲ့အချိန်ရှိဘာလဲကျမယုံကြည်ခြင်း exercise လုပ်တာဖြစ်တယ်ထမဲလေကျမပေးလေလေဒီကျမ်းစာပြောတဲ့အတိုင်းပဲဘာဖြစ်လဲဖခင်ကပေးနိုင်ရတဲ့အခွင့်ကိုပေးတယ်အငွေ30ကိုဆက်ဖက်ကြည့်ပါဘာပြောလဲဆိုရင်မျိုးစေ့ကျေတော်သူအားမျိုးစေ့ကို၎င်းအစာအာဟာရကို၎င်းဒီလိုမပြောဖခင်ကအစာအာဟာရကိုစားတဲ့သူတွေကိုပေးတယ်လို့မပြောဖခင်စားတဲ့သူပေးတာမဟုတ်မျိုးစေ့ကျေတဲ့
မျိုးစစ်ကျဲတယ်သူဆိုဘာလို့လဲပေးတယ်သူစေတနာစိတ်နဲ့ယုံကြည်ခြင်းနဲ့ပေးတယ်သူမျိုးစစ်ကျဲတယ်ဆိုတာဟာလေလုယအာမင်ယုံကြည်ခြင်းနဲ့ကျဲရတယ်လေပေါင်လားမပေါင်လားဘာမှမသိဒါပေမဲ့ဘာဖြစ်လဲယုံကြည်ခြင်းနဲ့သူကျဲတာဟာလေလုယအဲ့ဒီကျဲတဲ့သူကိုဘုရားသခင်ကတဲ့မျိုးစစ်ကိုပေးတယ်တဲ့သင်မျိုးစစ်ကျဲခြင်းဘုရားမျိုးစစ်ကျဲရတဲ့ခွင့်ပေးမယ်ဒါပေမဲ့သင်စားပဲစားခြင်းလားဘုရားစားပဲမဟုတ်ဘူးဒီကျမ်းစာပြောတယ်သင်ကျဲတယ်ဆိုရင်စားလဲစားရမယ်မျိုးစစ်လဲရဟာလေလုယအဲ့တော့စားတဲ့အဖွဲထဲမှာပဲပါခြင်းလားတမို့ကျဲတဲ့အဖွဲထဲမှာပါခြင်းလားဟာလေလုယဆရာကြီးဥတမောင်ထွန်းကအလွန်မင်းပေးကမ်းတတ်တဲ့ဆရာကြီးဖြစ်တယ်သူစီမှာအလွန်ငွေတတ်တော်ခံတဲ့အခါနော်ဒီပြီးခဲ့တဲ့ဘီလီဂရီဟမ်ရဲ့တာနော်ဖရန်ကလင်ဂရီဟမ်ရဲ့ပွဲမှာတိတ်ဝင်ထောင်နေချီပါဝင်ဆရာကြီးဥတ္တမတယောက်တည်းပါဝင်လာခြားလူတွေမပေါ့သူတယောက်တည်းပါဝင်တိန်ထောင်နေချီပါဝင်သူစီမှာတော့အလုံးကကားတွေလည်းပေးတယ်ဟိုကလည်းပေးတယ်ဒီကလည်းပေးဘာလို့လဲသူအရင်ကောင်းကြီးခံစားအရင်နှုံးကသူပြောတယ်အေဝင်ဂေလိထွက်တဲ့အချိန်မှာသူတို့တွေကားစီးဖို့ကားခတာမရှိလို့လမ်းလျှောက်ပြီးအေဝင်ဂေလိထွက်ခဲ့ရတဲ့ဆရာကြီးတွေဖြစ်တယ်ဘာမှမရှိဘူးဒါပေမဲ့ तू ကအမြဲတမ်း तू တင်ပေးတဲ့ principle တစ်ခုရှိအဲ့ဒါပါလေပေးသည်ကျဲပါတဲ့ပေးသည်ပေးသည်မဟုတ်ဘူးနော်ပေးသည်မဟုတ်เนาะပေးသည်ပြောကြည့်အောင်ပေးသည်ပေးသည်ကျဲပါတနေ့တခါတဲ့တောင်ပေါ်မှာလူတယောက်ကတဲ့ကိုတော့တဲ့ကျွန်တော်ကိုပေးပါလို့သူကអော်ပြီးတော့เนาะဆုတောင်းနေတယ်អော်ပြီးဆုတောင်းလိုက်တဲ့ခါတဲ့ကိုတော့ကျွန်တော်ကိုပေးပါပေးပါလို့ဆိုတော့သူဆုတောင်းလိုက်ခါပဝင်းကျင်မှာတောင်နေပြီပဲဆိုတော့ပြန်ပြီးသူကြားရတဲ့အတန်ကဘာလဲဆိုတော့ပေးပါပေးပါပေးပါဆိုတော့သူလန့်သွားတယ်တဲ့သူကတခါပဲပေးပါလို့អော်လာဟိုကပြန်ပြီးပေးပါငါးခါပြန်អော်တယ်အဲ့ကျွန်မတို့ပေးပါပေးပါလို့អော်လို့ရှိရင်တဲ့ုံလည်းပြန်တကယ်ပေးပါလို့ပြန်អော်လိုက်မယ်အဲ့ဒါသူကဆုံးဖြတ်နေတယ်ပေးပါလို့ငါမអော်တော့ဒီတခါပေးမယ်လို့သူអော်လိုက်မယ်တဲ့ဒါနဲ့သူတောင်ပေါ်မှာတက်ပြီးပေးမယ်လို့អော်လိုက်တဲ့ခါပေးမယ်ပေးမယ်ပေးမယ်ဖျားသခင်စီကနေပြန်ပြီးတုံ့ပြန်တန်းကြာပေးမယ်ပေးမယ်ပေးမယ်ဟာလေလုယာအဲ့တော့ကျွန်မတို့ကိုယ်တော်ပေးပါပေးပါအဲ့လိုမပဲဘုရားသခင်ရှေ့မှာမလာနဲ့ကိုတော်ပေးမယ်ယုံကြည်ခြင်းနဲ့နောက်တဲ့ပေးကမ်းခြင်းတမျိုးအဲ့ဒါကဘာလဲဆိုလို့ရှင်ကျမတို့စိုက်ပျိုးခြင်းဖြစ်တယ်ပြောပါအောင်စိုက်ပျိုးခြင်းအဲ့ဒါစိုက်ပျိုးခြင်းမျိုးစစ်ကျေးရမယ်ကျမတို့ကမျိုးစစ်ကျေးတယ်ဆိုတာကပူဇော်တက္ကာနဲ့မတူပူဇော်တက္ကာကဘုရားသခင်ကိုပေးတာဖြစ်တယ်အာမင်ဖျားနိုင်ငံတော်ထေကိုပေးတာဟာလေလုယာစိုက်ပြိုးတာကကြတော့သူကသင်ဘာကိုရခြင်းလဲအဲ့ဒီအရာကိုစိုက်ရတယ်ဥပမာသင်ပန်းသီးပင်လိုချင်နေဆိုပန်းသီးကိုစိုက်ရတယ်လေနော်မျိုးစေ့အထုတ်သွားဝယ်တဲ့အခါမှာလိမ္မော်သီးမျိုးစေ့ယူလာပြီးတော့ပန်းသီးပေါက်ဖို့ထိုင်ဆောင်နေလို့ရလားမရဘူးမဟုတ်တယ်နော်သင်ဘာလို့ ਆ လဲပန်းသီးမျိုးစေ့ကိုသင်ယူလာရတယ်ဒီလိုပဲသင်မျိုးစေ့ကျဲတယ်ဆိုတဲ့အရာကကြတော့သင်ဘဝမှာရည်ရွယ်ချက်ရှိရှိနဲ့မျိုးစေ့ကျဲဖို့လိုတယ်သင်ဘလို့အတ္တကိုသင်ပိုင်ဆိုင်ခြင်းလဲဘလို့မျိုးအတ္တပိုင်ဆိုင်နေသူစီမသင်သွားပြီးတော့မျိုးစိတ်ကျဲရတာဖြစ်တယ်။ဥပမာသင်ကငွေကြီးမှအောင်မြင်ခြင်းလဲဆိုငွေကြီးမှအောင်မြင်နေတဲ့သူစီမသွားပြီးမျိုးစိတ်ကျဲဖို့လိုတယ်။ဒါကျမ်းစာရဲ့ principle ဖြစ်တယ်။အမေဂလာတိခန်းကြီး6အငယ်9မှာပြောတယ်။ तू စိုက်တဲ့အတိုင်းရိတ်ရတယ်တဲ့။ hallelujah ။အဲ့တော့သင်စိုက်တဲ့အရာကိုသင်ရိတ်ရမှာဖြစ်တယ်။သင်ဘာဆိုင်လဲဘသူစီမသင်သွားပြီးဆိုင်လဲအဲ့ဒီအရာတိုင်းသင်ပြန်ရဲရမယ်ကျမကအောင်မြင်တဲ့သူတွေစီမတွေ့တဲ့အခါတိုင်းမှာကျမစိုက်ပြိုးတယ်အဲ့လိုပြောလို့စင်းရဲတဲ့သူတွေမဆိုင်တာမဟုတ်စိုက်တယ်ဒါပေမဲ့အဲ့ဒါကကျမပေးလိုက်တာဖြစ်တယ်ဘာနဲ့တူတယ်လဲဆိုလို့ရှင်လေဥမာသင်မှာမျိုးစေ့တွေရှိရမလားမျိုးစေ့တွေရှိရအခါမှာမကောင်းတဲ့မျိုးမှာသင်သွားဆိုင်လို့ရှင်ပြန်ရမလားပြမရအောင်ဒါပေမဲ့ကောင်းတဲ့မြေမှာစိုက်ရင်ဘာဖြစ်မလဲအများကြီးပွားလာမှာဖြစ်တယ်ဟာလေလုယာအဲ့ဒီခါမှပဲသင်ကပြန်ပြီးတော့ပေးလို့ရမှာဖြစ်တယ်စင်ရတဲ့သူတွေအငဲဆုံးသောသူတွေသင်ပြန်ပါဝင်လို့ရမှာအဲ့တော့ကျမကအရင်ဆုံးကျမဘာလုပ်လဲဖခင်နိုင်ငံတော်တွေမှာဖခင်အသုံးပြုတဲ့သူတွေကျမအရင်စိုက်တယ်ကျမစိုက်တဲ့အခါသူတို့ရဲ့ကောင်းကြီးတွေကျမရဲ့သက်တာတွေမှာခံစားလာရတာဖြစ်တယ်အဲ့တော့ကျမဆရာစွန်လင်းအောင်လို့မိသားစုပေါ်မှာကျမစိုက်တယ်။ကျမရဲ့အတ္တတားထဲမှာအလူငွေကျမပေးတယ်။ဒါဆေဘုတ်ဘုံနဲ့မဆိုင်ဘူးတိတက်ကျမအလူငွေပေးတယ်။ဘေးဘာအဲ့လိုမျိုးပေးတဲ့အခါဘာဖြစ်လာလဲဆိုကျမအတ္တတားမှာကောင်းကြီးခံစားလာ။တိုးတက်လာတယ်။ဘာတွေတိုးတက်လာလဲ။နှုတ်ကပတ်တော်တွေတိုးတက်လာတယ်။
ကျမရဲ့ဖိတ်သိမ့်ခြင်းတွေတိုးတက်လာတယ်။မိသားစုမှာကောင်းကြီးမင်္ဂလာတွေနဲ့ပြည့်စုံလာတယ်။ဘာလို့လဲ။ဆရာစုံလေးအောင်နှုတ်ကပတ်တော်နာဘုရားသခင်ဖိတ်သိမ့်ထားလို့ဟာလေလုယာဆရာစုံလေးအောင်ဘုရားသခင်သူ့နိုင်ငံတော်ထဲမှာခေါင်းဆောင်မှုဆိုင်ရာမှာဘုရားဖိတ်သိမ့်ထားလို့အဲ့ဒါကိုကျမမြင်တယ်။အဲ့ဒါကိုကျမအားကြတယ်။အဲ့ဒါကိုကျမလိုချင်တယ်။အဲ့ဒီအတွက်ကျမအဲ့ဒီလူစီမှာစိုက်ပျိုးတာဖြစ်တယ်။သင်စိတ်ပြိုးတဲ့သူကယူပါယုံရှိတဲ့သူဖြစ်ဖို့လိုတယ်။သင်စိတ်ပြိုးတဲ့သူကအောင်မြင်နေတဲ့အတ္တမှာမတရက်တဲ့သူဖြစ်ဖို့လိုတယ်။အာမင်။အဲ့တော့မန်ကန်စွာကျမတို့မျိုးစေ့ကိုကျဲဖို့ကျဲတက်ဖို့အရင်မဲ့အရေးကြီးရယ်။ဒီမှာညပြတဲ့ပတ်စံတွေရှိနေတယ်ဆိုတော့ကိစ္စမရှိ။ကျဲလို့ရတယ်။ဒါပေမဲ့ဒီမှာအခုလုံးဝစေ့မျိုးစေ့လေးနည်းနည်းပဲရှိတာ။အဲ့ဒါကိုမန်ကန်တဲ့မြေမှာတော့ကျဲပါညီကိုမောင်မတို့။မာနေညမှာသွားကြည့်ပြီးဒုက္ခတွေဝေတဲ့ဘဝကိုဘုရားသခင်တင့်ကိုမရောက်စေချင်ဘူးဖြစ်တယ်။ hallelujah အဲ့တော့ကျမတို့ကောင်းမွန်စွာမှန်ကန်တဲ့မြေမှာကျေးပါ။ amen အဲ့တော့ကျမကနည်းငယ်ရှင်းပြချင်တယ်။နံပါတ်၁ပေးကမ်းခြင်းဘာလဲ?အလူဒါနအလူဒါနကိုသင်ပေးတဲ့အခါမှာသင်ဘာဘသူ့ကိုပေးလဲဆိုလူကိုပေးတာဖြစ်တယ်။ဘသူ့ကိုပေးလဲ?လူကိုပေးတယ်။ amen သူကသင်ကဘာအတွက်ပေးလဲ?သင်ကိုဘုရားသခင်တရက်မှာပြန်ပြီးတော့ဆက်ပေးမယ်။100% ဖယားခင်တင့်ကိုပြန်ဆက်ပေးမယ် hallelujah ဒုတိယဘာပေးလဲတင်ဆေဘို့တဖို့ဆေဘို့တဖို့ဘာကြောင့်ပေးရလဲဖယားဥစ္စာမလို့ဖယားကိုပေးတာဘာအကျိုးပြန်ရမလဲဖယားခင်တင့်ကိုကာကွယ်ပေးမယ်အသီးသီးစေမယ်မိုးကောင်းခင်ကိုဖွင့်ပြီးတော့ကောင်းကြီးမင်္ဂလာအကုန်အစင်သွန်းလောင်းပေးမယ် hallelujah တတိယဘာပေးရမလဲပူဇော်တက္ကပူဇော်တက္ကဘာကြောင့်ပေးတာလဲဝိညာဉ်တော်နိုးစော်လို့အထဲထဲမှာယုံကြည်ခြင်းကိုစံထုတ်ပြီးတော့ပေးကမ်းခြင်းဖြစ်တယ်ဟာလေလုယာအဲ့လိုမျိုးပေးရင်ဘုရားသခင်ဘာဖြစ်စေမယ်တဲ့လေမျိုးစေ့ကိုကျဲတဲ့အတိုင်းဘုရားသခင်မျိုးစေ့တွေရောအစာအာဟာရကိုရောတင့်ကိုပေးမယ်ဟာလေလုယာပေးတဲ့သူကလေပူပူပေးနိုင်တဲ့သူဖြစ်လာတယ်ကျွန်မမြင်ချင်တယ်ဒီတဲကနေပေးတဲ့သူတွေပူပူပြီးပေးနိုင်တဲ့သူတွေဖြစ်လာမယ်ဆယ်မိုင်ကျွန်တော်တို့လည်းယူလာပဲဝါသနာပါတယ်မဖြစ်ပါစေနဲ့ပေးတဲ့သူကပို့ပို့ပေးနိုင်တယ်ဖြစ်ချင်တယ်စိုက်ပြိုးချင်ဘာလို့စိုက်တာလဲစုရမှာမလို့စိုက်တာ reward ချီအကျိုးရမယ်အဲ့ဒါကပါလေသင်စိုက်တဲ့အရာတိုင်းပြန်ရရမယ်အာမင် hallelujah နောက်ဆုံးတစ်ခုကတော့ကျမ်းစာထဲမှာပါတဲ့ပေးကမ်းခြင်းတစ်မျိုးအူသီးဖြစ်တယ်တတော်များများသောသူတွေကအူသီးကိုဆေဖို့တစ်ခုနဲ့မှားတယ်အူတီရဆေဖို့တဖို့မဟုတ်ဘူးဖြစ်တယ်။အူတီနဲ့ဆေဖို့တဖို့ဘာကွာလဲ။အနည်းငယ်ပြောပြခြင်းနဲ့အူတီဒီကျေးဇူးတော်ချီးမွမ်းတဲ့အရာဖြစ်တယ်။အူတီကဘာလဲ?ကျေးဇူးတော်ချီးမွမ်းတာ။သဇုံတခုရသောကြောင့်ကျေးဇူးတော်ချီးမွမ်းတာဖြစ်တော်၎င်း။သဇုံတခုမရခင်ကလေးကနေရလာမယ့်အရာကိုယုံကြည်ခြင်းနဲ့ကြိုတင်ပြီးကျေးဇူးတော်ချီးမွမ်းတာ။အဲ့ဒါအူတီဖြစ်တယ်။အာမင်။အဲ့ဒီတရားဝဲအကျန်ခန်းကြီး26အငယ်9မှာကျမနဲ့အတူဖတ်ကြည့်ရအောင်ထိုအခါသာရဖျားသည်တကိုးကြီးသောလက်ယုံတော်ကိုဆန့်၍ကြောက်မက်ဖွယ်သောနမိတ်လက္ခဏာနှင့်ကျွန်ုပ်တို့ကိုအေဂုရုပြည်မှနှုတ်ပြီးလင်နောနှင့်ပြားရည်စီသောဤပြည်သို့ပို့ဆောင်၍ပေးသနာတော်မူ၏ယခုမှအိုသာရဖျားကိုတို့ပေးသနာတော်မူသောပြည်၌အူတီသောအသီးကိုအကျွန်ုပ်ဆောင်ခဲ့ပါပြီဟုသင်၏ဖျားခင်သာရဖျားအားရှောက်ဆိုလျက်ထိုအသီးကိုသင်၏ဖျားခင်သာရဖျားရှေ့တော်၌ထားရမည်ရှေ့တော်၌ကိုးကွယ်ခြင်းကိုပြုရမည်အာမင်အဲ့တော့အူတီဆိုတာဣသရေလလူမျိုးတွေကဖျားခင်ယေရှုတင်လို့သူတို့လာပြီးတော့ပေးတဲ့အရာဖျားခင်ကိုယ်တိုင်လည်းတောင်းဆိုတယ်တနေ့မှာ3ချိန်သူတို့ဖျားရှိမှမတွေ့မနေရလာရတဲ့ပွဲ3ပွဲရှိတယ်။အဲ့ဒီအခါမှာလက်ချီးပလာမလာရဘူးလို့ကျမ်းစာကပြောထားတယ်။အဲ့ဒီအခါမှာသူတို့ကဘာတွေယူလာလဲဆိုတော့ကျေးဇူးတော်ချီးမွမ်းတဲ့အနေနဲ့အူသီးတွေဖျားသခင်စီယူလာတယ်။အဲ့တော့အူသီးကကျေးဇူးတော်ချီးမွမ်းခြင်းဖြစ်တယ်။အဲ့ဒီအူသီးကိုဖျားကိုပေးတဲ့အခါမှာဖျားသခင်ကကြံနဲ့နှစ်တစ်နှစ်လုံးကိုပြန်ပြီးကောင်းချီးပေးတာဖြစ်တယ်။ဝါးဟာလေလုယာ။အဲ့တော့အူသီးနဲ့ဆေဖို့တဖို့ကဘာကွာလဲ။အူသီးက60ရာခိုင်နှုန်းနဲ့ရပေးရတာဖြစ်တယ်။တနည်းအားဖြင့်ဆယ်ဖို့တဖို့ဖယ်ပြီးမှကျန်တဲ့ 90% ကိုဖယ်အဲ့ဒီအထဲကနေဖယားတခင်ကိုပေးရတာဖြစ်တယ်။ဒါပေမဲ့ဆယ်ဖို့တဖို့ဆိုတော့တရာရာခိုင်နှုန်းနဲ့ကနေ 10% ကိုပြန်ပေးရတာဖြစ်တယ်။နားလည်မလား?ပြီးတော့ဆယ်ဖို့တဖို့ဆိုတာကဖယားဥစ္စာဖြစ်တယ်။ဒါပေမဲ့အူတီကတော့တင့်ဥစ္စာ။ဒါပေမဲ့တင့်ဥစ္စာကိုဖယားကို
ယုံကြည်ခြင်းနဲ့ပေးခြင်းဖြစ်တယ်။စေတနာစိတ်နဲ့ကျေးဇူးတော်ချီးမွမ်းပြီးတော့ပေးခြင်းဖြစ်တယ်။နားလည်မလား?အဲ့ဒီပြအူတီကတနှစ်မှာတစ်ကြိမ်ဒါမှမဟုတ်ရင်ကာလတစ်ခုမှာတစ်ကြိမ်ဒါမှမဟုတ်ရင်တင့်ရဲ့ဘဝအသက်တာမှာကျေးဇူးတော်ချီးမွမ်းနိုင်မှာပါဝင်ခြင်းဖြစ်တယ်။ဒါပေမဲ့စေဖို့တဖို့ကတော့တင့်အသက်တာမှာအစင်အမြဲပေးနေရမှာဖြစ်တယ်။ဥပမာတစ်ကြိမ်ရရင်လေဆေပြားပေးရမှာ။အရာအလုံးစေဖို့တဖို့ပေးရမယ်ကျမတို့။အမေ tips ရတာကိုပေးရမယ်။ဘောက်စုပေးရမယ်။အန်ပေါင်းပေးရမှာဖြစ်တယ်။အားလုံးနဲ့ဟာမေရေမယူသွားခင်မယူသွားခင်အဲ့ဒါအားလုံးပါပြီးသားအကျွေးဆက်ရတာအဲ့ဒါလည်းဆိုင်နေအားလုံးပါပြီးရသည်မအားလုံးနဲ့ကနေပြရအကျွေးရနောက်မှဆာ90တွေကဆာမှာ 10% ကတင့်ရဲ့ဝင်ဝေးဖျားပေးတဲ့ကောင်းချီးတွေကနေပေးရမှာဖြစ်တယ်ဟာမေအူတီကတော့ကျင်းစာထဲမှာကပောက်ချက်ခန်းကြီး၄မှာကာအီနာနဲ့အာဘီလာအူတီလာပူဇော်တယ်ဖျားပါလေအကောင်ဆုံးသောအသီးနှံနဲ့အကောင်ဆုံးသောတိုးကိုယူလာတယ်လို့ကျမ်းစာမှာပြောထားတယ်အမေအဦးသီးဆိုပါလေအကောင်ဆုံးကိုယူလာခြင်းဖြစ်တယ်စေဖို့တဖို့ကကြတော့ကောင်းကောင်းမကောင်းကောင်း 10% အမေဥပမာ400ပဲလာခရတယ်40ပေးရမယ်အဦးသီးကတော့တထောင်ဒီလာရတယ်ဗျာကျေးဇူးတော်ချီးမွမ်းတယ်ဘုရားသခင်ကိုကျွန်တော်တထောင်လုံးပါဝင်မယ်ကျော်လေတထောင်လုံးမပါဝင်နိုင်ဘူးဒါပေမဲ့အဲ့တထောင်လေးကနေတင့်ရဲ့ကျေးဇူးတော်ချီးမွမ်းတဲ့နှလုံးသားနဲ့ယုံကြည်ခြင်းနဲ့ဘလောက်ပါဝင်မလဲကျေးဇူးတော်ချီးမွမ်းတဲ့ရစ်ဖြစ်တဲ့အူသီးဆိုတာဟာလေလုယာအာမင်အဲ့တော့အူသီးကယုံကြည်ခြင်းနဲ့ပေးရတာဖြစ်တယ်ဒါပေမဲ့စေဖို့တဖို့ကကြတော့ပြိညာဉ်နဲ့ပေးရတာယုံကြည်ခြင်းမပါရင်လည်းပေးရမလားပေးရမယ်စေဖို့တဖို့ကဟာလေလုယာအဲ့ဆေဘုတ်ဘုကဘာလဲနာခံခြင်းကိုပြသခြင်းပြိညာဉ်ကိုပြသခြင်းဖြစ်တယ်အာမင်အဲ့ကျွန်တော်ရဲ့အသက်တာမှာဆေဘုတ်ဘုပေးရမယ်အဦးသီးပေးရမယ်အလူဒါနပေးရမယ်ပူဇော်သက်ကပူဇော်ရမယ်မျိုးစေ့ကျေးခြင်းအသက်တာရှိရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဟာထိုကဲ့သို့ခုနကတော့ကျွန်တော်တို့ဖတ်ခဲ့တယ်နှစ်ကိုခန်းကြီးကိုအငယ်ဆက်တက်မှာသင်တို့ဒီစေတနာစိတ်နဲ့အမျိုးမျိုးသောစွန့်ကြေးပေးကမ်းခြင်းအလုံးမှာအရာရာ၌ကြွေဝသည်ဖြစ်၍ဒီကျမ်းစာသိကောင်းလဲဘာပြောလဲဆိုသင်ဟာအမျိုးမျိုးသောစွန့်ကြေးပေးကမ်းခြင်းကိုပေးဖို့ရန်အတွက်လေဘလို့အတွေးခေါ်ရှိရမလဲဆိုအရာရာ၌ငါကြွေဝတယ်ပြောပါဦးအရာရာ၌ကြွေဝတယ်အာမင်အဲ့ဒီခါမှာတင့်ကိုကြည့်ရခါလူတွေကဘုရားရဲ့ကျေးဇူးတော်ချီးမွမ်းမှာဖြစ်တယ်။မပေးနိုင်ဘူး။ပေးကြပါကျွန်တော်ကိုပေးကြပါ။အဲ့ဒါဘုရားဘုံမထင်ရှား။ကျွန်တော်ပေးမယ်။စီရင်ခြင်းကိုကျွန်တော်မြန်မာလူမျိုးတွေရဲ့အထဲကနေလွတ်မြောက်စေခြင်းနဲ့ဘယ်နည်းလွတ်မြောက်စေခြင်းလဲ။မြန်မာလူမျိုးတွေအရင်စင်းရဲ့လာခရဲ့နေတယ်ဝိဇ္ဇာကောင်းကောင်းမဝေးရအောင်။ကောင်းကောင်းအလုပ်မလုပ်ရဘူး။သူများတွေစားတာတွေမစားနိုင်သူများတွေတောက်ရတဲ့ရေတွေမတောက်နိုင်သူများတွေသုံးရတဲ့ပစ္စည်းမသုံးအဲ့ဒီဘဝတွေကနေကျွန်တော်လွတ်မြောက်စေချင်တယ်ကျွန်တော်တို့နောင်လာနောင်သားတွေရောကျွန်တော်တို့နဲ့အတူအသက်ရှင်နေတဲ့ညီကိုမောင်နှမတွေဒါပေမဲ့ဆင်းရဲခြင်းဆိုတဲ့ poverty spirit ဘလို့မျိုးကျွန်တော်တို့အနိုင်ယူလို့ရမလဲညီကိုမောင်နှမတို့အတွေးခေါ်ဖြစ်တယ်အရင်ဆုံးကျွန်တော်တို့ဆင်းရဲတဲ့အတွေးခေါ်တွေထွက်လာရမယ်ငွေစင်းရတာဘလို့အနိုင်ယူရမလဲဆိုတော့အတွေးခေါ်ထဲမှာမစင်းရစေနဲ့ကျမတို့ကယုံကြည်ခြင်းမရှိတဲ့အတွက်စင်းရနေတာဖြစ်တယ်အတွေးခေါ်ထဲမှာမြန်မာလူမျိုးဆိုကူညီကြပါ help no I will give you help အမေကိုကူညီမယ် hallelujah ကျမဒီကိုရောက်လာတယ်သူများအကူအညီယူဖို့စဉ်းစားပြီးရောက်လာဒါပေမဲ့ယေရှုရတဲ့အခါကျမအသွေးခေါ်ပြောင်းသွားကျမသူများကိုကူညီမယ်ဆုံးဖြတ်တဲ့အခါကျမလိုလူဘာမှမသိပါဘူးဘာမှမတတ်ပါဘူးဒါပေမဲ့ကျမအသွေးခေါ်ပြောင်းသွားတယ်ငါသူများကိုကူညီမယ်ဆိုတဲ့အခါအခုကျမသူများကိုကူညီနိုင်တဲ့သူဖြစ်လာဟာလေလုယာလူငယ်တွေများစွာကူညီခွင့်ရတယ်ဝိညာဉ်ရေးရောငွေကြေးပိုင်းဆိုင်ရာအသွေးခေါ်ပိုင်းအသက်တာပိုင်းဆိုင်ရာကူညီခွင့်ရလာတယ်ဘေးထဲမှာလွတ်မြောက်သွားအသွေးခေါ်ထဲမှာစင်ရဲခြင်းကလည်းလွတ်မြောက်သွားတယ်ဒီနေ့မိတ်ဆွေဒီကျမ်းစာကပြောထားတယ်
တင်ဒီစေရနာစိတ်နဲ့အမျိုးမျိုးသောစွန့်ကြဲပေးကမ်းခြင်းအလို့ငါအရာရာ၌ကြွယ်ဝသည်ဖြစ်၍အရာရာ၌ငါကြွယ်ဝတယ်ဆိုတဲ့အတွေးခေါ်နှလုံးသားဒီနေ့သွင်းရအောင်ငါဆင်းရဲလိုက်တာငါဒုက္ခရောက်တယ်ငါမပေးနိုင်ဘူးအဲ့ဒီအတွေးခေါ်တွေထွက်လာရအောင်ငါပေးကမ်းခြင်းအမျိုးမျိုးငါပေးမယ်ဟာလေလုယာငါဆင်းရဲတဲ့သူတွေကူညီမယ်ငါကိုယ်တိုင်ဆင်းရဲတဲ့သူမဟုတ်ဘူးဖြစ်တယ်ငါဆင်းရဲတဲ့သူတွေကူညီမယ်တဲ့ကိုကိုဆင်းရဲတဲ့သူလို့တွေ့ရင်တော့သင်ပေးမှာမဟုတ်ငါဆေဖို့တဖို့ပေးမယ်ငါနာခံတဲ့သူဖြစ်တယ်ငါတုံးစရာမရှိဖခင်ပစံတစ်ချိန်လုံးချီးတုံးတဲ့အထဲမှာငါမပါတော့ဟာလေလုယာငါပူဇော်တတ်တာတွေယုံကြည်ခြင်းနဲ့ငါပေးမယ်စေတနာစိတ်ယိုဖိတ်တဲ့အတိုင်းငါပေးမယ်ဝိညာဉ်တော်နိုးစော်တဲ့အတိုင်းငါပါဝင်မယ်ဟာလေလုယာအာမင်ငါမျိုးစေ့ကျဲမယ်ဖခင်အသုံးပြုတဲ့လူတွေငါတွေ့တဲ့အခါငါမျိုးစေ့ကျဲမယ်ငါတို့လိုတနည်းဖြစ်လာမယ်အာမင်ငါအူဒီငါကျေးဇူးတော်ချီးမွမ်းမိပါဝင်မယ်။ငါဆင်းရဲတဲ့သူမဟုတ်တော့။မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုကိုယ်ချင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုကိုယ်ချင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်